야, 没有啊，开哪里有啥？没有啥了。没看到，我是冇那边过哪里，过年里。我上那边不跟啥。好的。啊，就高铁了，预备一把。哈，多哪里啦？哈，对对对，高铁了就能会预备。八高铁呢？就高铁里那边了，不高那排。一高呢？高呢？高呢？你上那边没高铁啊？就是石雄高速过哪里？高呢？高。哈，冇屋里话呀。屋里话哦，晓得了吧？冇，那块是个楼弄啊，在的。哦，我现在是个楼弄，那里标来。哦，那里标来。那。哦，石雄那边文人街。哎呀，不买，哈，冇屋里去啊。那叫那户子路冇买着。文人街哪里？那户子路冇买着，那户子路冇买着。买着了。哎，哎，就把我住楼来吧，我都户太标来。一标来。第二楼把占了吧？嗯。石大月雄，但你讲。哎，哎，他买贵呢。哦，高嘛嘛高。哦，他说旅游里头来吧。嗯，十点你工，点钱工。啊，妈买不了表你的。啊，多阿么多，得要交。啊，妈买不，你讲没有这边。呀，你讲。哦。那边过年的。哦哦。没得干，但用心嘛。哦。过哪一？三那边。三那边了。哎妈的，就这么多精力，阿龙掏看呢，再掏看你阿龙办哦。OK， 你哪里有办？你哪里有办？哎，你有多比说呢？三那边比说呢？哎，路路哎，没偏爱呢咯。好，他看嘞，没嘛要叫工农考拉个啦。好，考拉比咯，这个山贵呢嘛，路在南边啦。好，这边嘛，你就三那边我们嘞，那个地路里盖布、晒布那些哩。哎，好比。哎，你嘛嘞，现在高山嘞没土哦，知道？沙达里标哪嘞？哎，不，路里标哪？就怕有啊，基业里包天然胶。哦。唔讲，对唔讲咯，讲，睇下佢啲阿你老嚟吧。嗯，人呢讲啊，依叻，唔错嘞，冇亏按你哩吧，冇，啲阿啲哋冇面子呢，阿头拢阿啲嘅，然后都苦阿不买嘅吧。嗯，佢阿依个杀路边，冇你阿撇啲，啊，阿个哩，佢唔讲，冇，唔讲，弄你咪吧，唔讲，唔讲咯，唔讲唔讲，但是话咪讲呢，讲先你都苦会俾嚟，俾讲先咧，冇你讲，啲师兄佬俾嚟咪吧，诶，好俾，先嚟。哦，哎，没收没收，我这两天也有点没拿到包了。哎，对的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 。啊，你看啊，明明那片过年的过哪一嘛？啊，没你看单游戏嘛，三那多不要没。哦，过年不办了呀？三不办了呀？不是看你饿嘛？哦，没得不是看你饿。在了哦，不是看你饿。宝宝，十大元凶，丁家一公，都凶都，哈，莫不理瓜，鸡里帮丁家一张，张张张，哈，莫不理。好了，不搞。那标了没？标了。哎，那我们一样嘛，没底下标，没得走路，在。哦，一面那边皮皮，把皮皮没剩下，把皮皮补了。哦，古时候的，就那路带手机了，那边标完没吧？哦，把那边标呢？啊，原来都不会的事啦，把那都滴滴都他妈都也是都不读哦。哦，哎，好点的，好点的。那我抽来的，那边得老呢都好标来的。不是标来的，就那路路也标了嘛咯。不是标来。啊，老是都，光那个哇，不敢去干面。我不嘞，我大概老的是呢，啊，都叫的，他叫老是都。哦，都叫老的是话来着。老师都，哦，那他都他们都了呢，喏，老师都听人讲，啊，没听呢，啊，那你叫他细声来没吧？哎，讲呢，但有些嘛，就到边了，但有我看没表演呢，就到你单山去嘛，到边来没吧？哎，边我单山去嘛，好，单山去嘛，对。啊，我但有些看表演没表演，都那么善用的，好啦，但有那嘛，我都为难好工，好，但有些人家都边嘛，那 OK 咯，然后嘞，路路啊，地可有的晒。阿勇么他们呢？阿勇晒你的啊！哦，阿勇晒的，晒你的，晒没没听明白？哦，晒晒没晒在光，我都就把个昆明干的，我都就把干的哟，哦，晒得流来。你咋个都部门那边了吧？一部部部门那边，我都你咋不有有多么少呢？喏，不少不少。你咋个都都当过当了兵来？好好，兵完哎，你努力够喽。对呢，干部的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 。比完银行里啊，你再三问考拉嘞，比比瓜，哦哦，那你交别比瓜，交别比，交别比，交别比吧。那我表哥他开了对的，他都欧洲那国地。比比，都银行里啊，你说你路的在那路的盘了，那妈妈比比西啊，你多哈没屋里去啊？没屋，我表姐那嘛嘞，在那北路呀嘞，他有了。哎，好，好，好。哎呀，好，我就看前边给啥，谁也进不了去嘞。哎，你前边有路，把路沿水路面了。还不路嘞？我你前边有一呀，龙总登班来。哈。这罗棉那边，哎，这罗棉那边喏，没这罗棉那边，哎，没楼堂不，哇，楼堂不，哎，哎，你们都登白来的熟咯，那都不个石大里啊，八楼里大嘞。哦，对，没登白讲，哎，石大里啊，我弟弟家，生日的家，变来熟这边，酷熟人。
ရခိုင်ကိုပြန်တိုက်နေပြီလားအဲ့ဒီတင်းမောရှိတဲ့နေရာကိုပြေးဖို့အတွက်ကိုသူတို့စထွက်နေတာဟာအင်းအားမမြောက်ဘူးလေဗျာကွာအနေရောကင်းရလားရောအနေကင်းပါလေဗျာဒီအေးရလဲဒီတင်းမောကြီးကိုပြင်းမြုပ်ဖို့ဆိုပြီးတော့ရှေ့ကကြိုပြီးစောင့်နေတဲ့အေးဟိုဒီကြားပိုက်တွေမှာတို့ခြိထားတာတွေပါတယ်ရောရှင်းပြီးွားရှင်းမြုပ်မိုင်းတွေအကုန်တစ်ခါထောက်ပြီးသားပဲလေဗျာဟာလွတ်မှလွတ်ပါမလားကွာအဲဖြစ်နေတာတကူကတော့ဗျာလွတ်ဖို့မရှိဘူးဗျာလွတ်လန်းမရှိဘူးလွတ်လန်းမရှိဘူးဗျာကွာပြီကွာကုံလန်းလည်းမလွတ်ဘူးရေလန်းလည်းမလွတ်ဘူးလေလန်းလည်းပြီးတော့ကူလဲရင်ကိုလူတွေကိုဘယ်ပြစ်နေတာဒါပေမဲ့တရင်ကောင်းလေးတော့ရှိတယ်ဗျာဟာတရင်ကောင်းဟာတရင်ကောင်းရှိတယ်ဗျာအေးလှုပ်စမ်းမအောင်ဒီကျွန်တော်ရသေးတောင်နဲ့ဒီကျွန်တော်မောင်းတော့ဘက်ကတက်ရင်းနေရအခုကျွန်တော်အေဘက်ကိုပြစ်ကူအမြောက်တွေနဲ့ပြစ်ပေးနေတယ်ဗျာဟာကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တာဒီကျွန်တော်ကြီးရီလေးပေါ့နော်ကြီးရီလေးပေါင်းမလဲပြီကြီးရီလေးပူပေါင်းပြီးတော့အခုဆိုရင်အေဘက်ကိုလုံးဝတိုက်စစ်ဆင်နေပြီခက်စစ်ပြင်လာတယ်ခန်းစစ်ခန်းစစ်နော်ကြီးရီလေးပေါင်းတဲ့တော့မှခန်းစစ်ပဲရတယ်ဟဲ့လားဟောသူခန်းစစ်နဲ့ပြန်ကစ်မှာအော်အဲ့ဒီသဘောပေါ့နော်ဟုတ်ပြီအခုခန်းစစ်ပြင်လာတယ်အဲ့လိုကျွန်တော်ကြီးရီလေးပေါင်းပြီးတော့အခုတိုက်လိုက်တဲ့အတွက်စိတ်ပူစရာတော့မရှိတော့ဘူးပါအဲ့ဒီတင်းကိုကြားကျင်နေတာနော်ဒီကျွန်တော်တို့မြေပြင်ကနေအမြောက်နဲ့ပြစ်ကူပေးလိုက်တဲ့တက်တရားတော့စိတ်ချသွားပြီဒါပဲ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 အကုန်ပြေးကုန်ပြီတဲ့ပါအထုပ်သေးသေးပါယူသွားလို့ပြောမဟုတ်ပြေးတယ်ဆိုတာ तू အေးအေးမြားတာမြားပြီးခေါ်မြားခေါ်တာအဲ့ဒါကိုအေးကအထာမနဲ့တော့ပါအထာမနဲ့နောက်ကနေလိုက်လေလိုက်ရောအကုန်သေးဟာဟာဒါပဲငါတို့ကြီးရည်လေးပေါင်းတာတော့ပြေးတယ်ပြေးတယ်စစ်သားတွေပြောတာဒီရစ်စတာဂုံတီွားတယ်တဲ့မလူဘက်ကဟုတ်ဟုတ်မလူဘက်ဂုံတီဂုံတီွားတယ်ဒါပေမဲ့ဗတ်ဒီတေတော်မင်းတော်ဝမ်းတာနေတယ်လို့ပဲတာပါဦးနည်းနည်းမန်ထဲလိုက်တာဗတ်ဒါပေမဲ့ဒီမကြငယ်နိုင်ပိုင်းတော့ဗတ်ကျွန်တော်တို့ဗတ်စိတ်မပူလဲတော့ရသေးတောင်ကျွန်တော်မောင်းတော့မျိုးတွေကိုထိတ်ချုံနိုင်မယ်လို့ကြင်ညာထားပြီတော့ဒါပဲစစ်ယုံကနေပြီးတော့မြမအတန်နဲ့မြောက်တွေကိုတရင်နေပေးလိုက်ပြီသူတို့ကနေရောဟုတ်ဗတ်ကြင်ညာတော့ဟုတ်စစ်ယုံကကြင်ညာတာဗတ်အချင်းနေမကောင်းဘူးလို့ဗတ်ဒါပဲကြင်ညာမှာအခုကအေးအေးကကြင်ညာတာဗတ်ပါတော့ကွာကြီးရည်လေးပေါင်းတယ်ဆိုတော့ငါအင်အားတွေတောင်းလာပြီဗျူဟာတွေလည်းကောင်းလာပြီလို့ငါထင်တာလက်ဆက်တော့ငါတို့ဘက်ကကြီးပဲကြာနေတော့ဟောတောင်းမှကြီးရည်လေးပေါင်းတာနော်စီကလေးဆိုဘာလို့ပဲအေးတက်ကလေးဆိုဘာလို့ပဲကောင်းတော့ဝေးတာဗတ်ဒါမဲ့ဒီကျွန်တော်တို့အခုဒီ3-3-3-9ဒီမနေ့လားဟုတ်နှစ်ကွက်မုန်းလေးဗတ်ဒီ3-3-3-9ဆိုစစ်စီ operation ကိုဥစတယ်ကြီးနော်ကောင်းလိုက်တာငါတို့ဘက်ကအဲ့နာမည်လေးထုတ်လိုက်တာကောင်းတယ်ကွာမဟုတ်ပါအဲ့စစ်စီရဲ့ KIA ရဲ့ထုတ်တာ3-3-3-9စစ်စီရဲ့ KIA ရဲ့စတာငါတို့ဘက်ကမဟုတ်ဘူးလားဟုတ်ဘူးဒီကောင်တွေကဘာလို့စတာလဲကွာအဲ့တော့ဒီမနေ့ကဒီ KIA ရဲ့ကျောင်းဒီစကန်စစ်တပ်ဘက်စကန်12ခုကိုကျောင်းတပြိုင်နက်တည်းဝင်တိုက်လိုက်တဲ့အချိန်မှာရုပ်တရက်ဒီမိုးချုပ်သွားတဲ့အတွက်ကဲနော်မိုးချုပ်သွားတဲ့အတွက်မိုးချုပ်သွားတော့စစ်တပ်ဘက်ကအတာစီးဆက်လက်ရယူရင်တိုက်ခိုက်နေနေပေါ့နော်ဟုတ်ပြီဒီစကန်12ခုကနေကျွန်တော်တို့6ခုကို KIA ကိုပေးလိုက်ရတယ်ဗျအေးအားရမင်းငါနားထဲမှာနည်းနည်းရှုပ်သွားတယ်ကွာမင်းပြောတာဟုတ်အပါစီးရတယ်လည်းပြောသေးတယ်ကွာမိုးချုပ်ရမိုးချုပ်ရလည်းပြောသေးတယ်စကန်12ခုက6ခုလက်လွတ်လိုက်ရတယ်လည်းပြောသေးဆိုဘာဘာလဲငါ့ကိုနည်းနည်းရှင်းပြကွာမောင်ဝါလို့နေမယ်ဗျမောင်ဝါလို့ဒီ6ခုကိုပေးလိုက်တယ်မိုးချုပ်ဝါလို့မောင်ဝါမောင်ဝါလို့မမြင်ရတော့မြင်ရတော့လို့ဟုတ်ဟုတ်6ခုပေးလိုက်ပေးလိုက်တယ်အဲအဲ့ဒီမှာဒီကျွန်တော်တို့ဒီ KIA ကိုဒီစကန်6ခုမနေ့ကပေးလိုက်ရတော့လဲတော့လဲအေးဟုတ်ပြီဒီမနေ့ကျွန်တော်တို့အာယုံချင်းအလင်းရောက်လို့ချင်းကလေးတွန်ကျူးနေတဲ့အချိန်မှာတော့နှင်းလေးတွေဖွဲဖွဲနဲ့ကြာတယ်ခြေတွေကောင်းသွားပြီဗျ။ဒါပဲအဲ့ကိုကိုငါတို့ကပြန်သိမ်းပိုက်လိုက်တာပေါ့စစ်တပ်ဘက်ကအလူလဲခံရပြီ။ဒါပဲစစ်တပ်ဆိုတာဘာလို့လဲငါတို့ကဘာလို့ပြောလဲငါတို့ကလူလဲခံရတယ်။ဟောဒီစစ်ရှုံးကောင်စီပေါ့။အော်ဒါနဲ့များကွာမင်းကလေအာရုံချင်းလင်းရောက်လို့ချင်းကကလေးတွေတွန်ကျူးနေတယ်ငါးပါမျိုးဖြည့်ပေးလိုက်တယ်နှင်းမျိုးဖိုးဖိုးလေးတွေရချာနေတယ်ဖြစ်ပါလေ။ဟောအဲ့မှာစစ်သားတွေလူလဲပေါ့အဲ့လိုဖြစ်သွားတာမဟုတ်ဘူး။တင်သားလိုက်တာပါ။အချင်းများရေးမလို့လား။ဟုတ်တင်သားလိုက်တာ။ဒါမှမဟုတ်ကြပြားများရေးမလို့လား။ဟုတ်နည်းနည်းအဲ့ဘက်ကိုနှွယ်သွားတာပါ။အေးတခါလေးမျိုးငါပြောလို့ပြောနေတယ်လေ။ဟုတ်ဟုတ်တခါလေးကျွန်တော်ကိုးကူးကြသွားတယ်။မနေ့လဲကြတဲ့ကြောင်ကျွန်တော်တို့စစ်တပ်ကလူတော့ဆုံးရှုံးမှုတွေအများကြီးပဲဒါပေမဲ့မဟုတ်ဘာဒီကန့်ကန့်အောင်အဲ့လိုခွဲပြမကန့်နေတော့မကန့်နေတော့တဲ့ပဲပဲတဲ့ပဲလို့တော့တဲ့ပဲနော်ဟုတ်ပါတေဖို့လည်းထက်များတယ်တဲ့ဗျအေးနားတို့တဲ့လေဗျတဲ့ဆိုတော့ဟာအဲ့လောက်ဒီတဲ့ငေါ့မလုံးနဲ့လေကွာဟောဟောဟောဘုဆောင်ပြရပြောရမလားဟောအလေအလက်မြစ်စီမှာပြိပလာဟောမြစ်စီပုံမှန်လေးပေါ့ပုံမှန်လေးပေါ့ပုံမှန်လေးပဲနော်ဟုတ်ဟုတ်ပုံမှန်လေးပုံမှန်လေးနော်ပုံမှန်လေးပဲอืมအကုန်သေးဘူးများတယ်အဲအဲ့လို
အဲ့ကြောင့်နည်းနည်းရွေ့သွားပြီ။ရရကျွန်တော်တော့ပြင်ပြီးပြောလိုက်ပါပါ။ဟုတ်ဟုတ်ရွေ့သွားတယ်တိတ်မရွေ့နဲ့။ဟုတ်ဟုတ်ခုံဆောင်နေလို့ပါပါ။အေးအေးဒီဘက်လှည့်လိုက်တော့လေ။ဒီပြန်တက်လိုက်။ဟုတ်ပြန်တက်လိုက်မို့တစောင်းကြီးဖြစ်နေတော့55ဒီဂရီဖြစ်သွား။ဟာဟုတ်။ငါမသိလို့မေးပါဦးမယ်ခင်ဗျာ။ဟုတ်โอ้งารุภกะเปลี่ยนย่าได้บ่าดิบ่ရှိอูล่ะก็ရှိๆๆบ่าเลยบ่าเอ้อะหลุลุซ้ํามาเนี่ยแหละป้านี่แหละเอ้จ้ะดันยาเนี่ยหนองดาบ่าบ่าเอ้อะหล่าเนี่ยมันพอกูดันยาย่าได้เย้บ่อเนี่ยหนองดาตลอดย่าเลยดิด่ากูပြောด่าบ่าฮะก็ดําแม้ตะคู้တော့ရှိบ่าเลยบ่าดิใส่ไม่ก้าวတော့บ่ผิดบ่าเนี่ยจรเราดิเย้บ่อเนี่ยดันยาริยาย่าดาบ่เนาะอืมดิย่าได้ดันยาริยาเลยจรเราเตหลอกได้ดันยาริยาบ่าวันดาพี่อ๋อดําแม้โหดิโลရှိเลยบ่าဒီလိုဒိုင်ယာတွေရနေကြတယ်ဆိုပေမဲ့အခုကျွန်တော်တက်ရှိထင်ရှားရှိနေတယ်ကျွန်တော်တို့စစ်သားတော်တော်များများတော့မနေ့ကဒီကျွန်တော်တို့ KI နဲ့ဖြစ်နေတဲ့တိုက်ပွဲမှာအားလုံးတော်တော်နှုတ်ဆက်သွားကြတယ်ပါဟောကောင်းလိုက်တာကွာနှုတ်ဆက်မှာအကုန်လုံးငြိမ်းဆိုပြီးတော့ငါတို့နေအောင်မတိအောင်ထားမယ်ထားပြီးတော့စနိုက်ပါလူကိုင်ပြီးတော့ချိန်ပြီးတော့အသက်မရှိကြလို့ပါတိုင်းအသက်မရှိကြတော့လို့နှုတ်ဆက်သွားတာကိုပြောတာပါငါလက်နောင်မကွေးရသေးဟုတ်ဟုတ်အဲ့လိုမကွေးလိုက်ရအောင်သူနှုတ်ဆက်သွားတာဟာတက်မရှိလို့ပါဗျာအဲ့လောက်ဒီအောင်ဘုဘကတော်တော်ကျန်းတာဗျဟုတ်ဟုတ်တော်တော်နှုတ်ဆက်တာမဟုတ်ပါရဲ့ဟိုကနှုတ်ပိတ်သွားတာဗောတော့နှုတ်ပိတ်သွားတာနော်ကြပြားလေးတော်တော်ဆန်နေရနော်ဟုတ်ဟုတ်ဗီဒီယိုလောက်ပါလားမင်းဒီငါတို့တက်ထရန်ယူတော့မင်းထွက်ပြီးတော့အပေါ်မှာဟိုကြပြားလေးပါလေးရေးစားပါလားဟုတ်လုံးလုံးဖို့အစီအစဉ်ရှိတယ်ရှိတယ်ဗျအေးအေးဟုတ်ရှိတယ်ရှိတယ်ရှိတယ်ဟုတ်ဟုတ်ပြီဟုတ်ပြီရွေးပြောလို့ပြောမှန်းလည်းမသိဘူးဒါမဲ့ဘာလဲကျွန်တော်တခုလို့စဉ်းစားမိတယ်သိလားဘာလို့စဉ်းစားကျွန်တော်တို့ KIA ကမနေ့ကမှဒီကျွန်တော်စစ်စင်ရေးကိုစလိုက်လို့လားမသိဘူးဗျာအင်းဒီစစ်တပ်ဘက်ကနေသူတို့တင်းသွားတဲ့လက်နက်တွေကအေးအေးလောက်မများသေးဘူးနော်အေးနောက်ငါအေးနဲ့ဒန်းလို့ဖိအောင်လို့ငါတို့ပို့ပေးမယ်လို့မဟုတ်တင်းလို့ရအောင်ဟုတ်ဟာမင်းများနေပြီနော်မင်းဟုတ်ကျွန်တော်စဉ်းစားကြည့်တာလေမစဉ်းစားနဲ့ကျွန်တော်စဉ်းစားကြည့်တာအဲ့ဒါစဉ်းစားလို့ကောင်းတဲ့အရာမဟုတ်ဘူးဟုတ်ဟုတ်နော်အဲအခုတော့ဒီကျွန်တော် KIA နဲ့အေးရအလောင်းစားလေးတစ်ခုလောက်ထားတယ်ဗျာအော်ဒီကောင်လေးကပါလေဘလို့လောင်းစားလုံးဆောင်လုံးဆောင်မအောင်အဲဒီလိုပါရဲ့ဒီ KIA နဲ့ဒီ AA နဲ့ကဘာအလောင်းစားလုပ်ထားလဲဆိုတော့ဒီကျွန်တော်တို့အဖတို့စစ်တပ်စီကနေပေါ့နော်သူတို့စခန်းနေလက်နက်တွေကျွန်တော်တို့ဘသူကပို့ပြီးတော့ပြိုင်သိမ်းနိုင်မလဲအဖတို့ကလည်းဘလောက်ပို့ဘသူ့ကိုပို့လှူနိုင်မလဲအဲ့တော့သူလောင်းရတယ်ပါအေးဒါတော့ဒါလောင်းတင်တယ်လောင်းဒါအဖဆိုရင်ဘယ်ဘက်နေမလဲပါငါမင်းကချင်ဘက်ကနေမှာပေါ့ကျွန်တော်ကရခိုင်ဘက်ကဗျာကချင်ကမင်းအင်အားဟုတ်လေကျွန်တော်သာဆိုရင်အဲ့ဘက်ကလောင်းလိုက်မယ်။ဘာလို့ကလက်ရှိမှာသူကရတာပုံများနေလေ။ဒီနေ့မင်းကများသွားပြီကွာများသွား။ဟုတ်လေပြောပြရအောင်။ငါကမင်းကဆွဲထည့်နေရတာ။ဆွဲထည့်တာမဟုတ်ပါဘူး။ဘာသာဆိုရင်ဘသူဘက်ကလောင်းမလဲ။ဘသူဘက်ကမှမလောင်းဘူး။ဟုတ်ဟုတ်။ဘသူဘက်ကမှမလောင်းဘူး။ငါလောင်းလို့လည်းမရဘူး။ဟုတ်ဟုတ်။နော်သဘောပေါက်တယ်နော်။ဒါပေမဲ့ဘာလို့ကလှူနေကြဆိုတော့ဘာလို့ကပို့ပြီးတော့တိမယ်လေ။ဟုတ်လား။ဘသူကငါဘလို့ပို့ပေးလိုက်ရင်ဒီပြိုင်ဝင်ကနိုင်ပြီ။ဟုတ်တော့မလား။အဲ့နဲ့များနေပြီမင်းနည်းနည်းများနေပြီဘာလို့ဒါကဟိုပါဒီမှာမို့လို့ပြောတာပါပါအေးအေးအေးနည်းနည်းများနေပြီကချင်ကချင်ကချင်မဟုတ်တော့ဘူးမဟုတ်တော့ဟုတ်တော့ဒီပုံစံတိုင်းဆိုရင်ငါတို့ဒီမြကြီးနာကအဲငါတို့ပြည်သူစစ်ကောင်းဆောင်ကိုရွှေမင်းကိုငါတို့လွှတ်မှရတော့မယ်ငါတို့ဘက်ကမဟာမယက်တီတဲ့လူကွာမင်းသူဆိုရင်ငါတို့ဂျုံကြီးအားကိုရတယ်ကွာငါတို့လွှတ်မှရတော့မယ်မင်းသူ့ကိုလွှတ်ဖို့မင်းစီစဉ်လိုက်တော့မင်းမရတော့ဘူးပါမရလို့မရဘူးလေမရလို့မရဘူးသူ့ကိုလွှတ်မှရမှာသူ့ဘာခီးထွက်နေလို့လားမဟုတ်ဘူးပါဒီဦးချွေဖားကန်သွားနေလို့လားသူ့အကြောင်းဘာမသိလိုက်ဘူးလားအမသိလို့မေးဦးငါပြောတာပေါ့ကျွန်တော်ပြောပြမယ်မရတော့ဘူးပါဘာလို့မရတာလဲตั๋วบีမရှိတော့ဘူးကားတစ်စီးလုံးအေးပြောตั๋วလက်မထက်မှာလဲကနေရှော်ပြီဦးရွှေမင်းမရှိတော့ဘူးဘာကားကြီးအေးပြောတယ်သူဒီလောက်ချမ်းလာဒီကားလောက်ကိုသူမမှုဘူးလေကွာမင်းကလေဟုတ်အခုဦးရွှေမင်းကအခုတေမင်းကြီးရောက်သွားပြီတေပြာမင်းကတေနဲ့တေတယ်ပြောလိုက်ရွှေမင်းကအခုတေမင်းကြီးရောက်သွားပြီအေးအဲ့လိုပြောလိုက်တေသွားပြီကြပြားမဆန်နဲ့ငါ့ကိုဘာလွတ်လို့မရတော့အဲ့တော့ဒီဘာလို့ရွှေမင်းကိုတေစင်းထုတ်ပေးဖို့လားဘာလို့ပြင်ထားလိုက်တော့ဘာလို့မထုတ်ပေးဘူးလို့တေမင်းကထုတ်ပေးလိုက်မယ်လို့ပြောလိုက်ဟုတ်ဘာလို့အောက်ကရပုတ်ကူကွာဘယ်သူကတက်လိုက်တာလဲအဲဟိုဒီတိုင်းသားလက်နက်ကင်တွေပဲပေါ့နော်ဟာသူကနည်းနည်းဇောင်းထားတာကြာပြီတဲ့ဗျကွာဇောင်းထားမှာပေါ့ငါတို့အားကိုးနဲ့သူကဇောင်းထားတာကွာအခုတော့ဗျာလမ်းမအောင်မရှုမလနဲ့တဲ့နော်အဲ့လိုဖြစ်သွားတော့ဗျာသွားပြီသွားပြီသွားပြီငါတို့အားကိုးရတဲ့ပုံထူးဆန်းတာတခုကဗျာသူကတေတေပြီးချင်းအသက်မရှိတော့အေးကွာမင်းဟောတေမတော့အသက်ဘယ်လိုလို့ရှိတော့မှာလဲဟုတ်နော်အသက်မရှိတော့ဘူးဗျာအ
อ่าဒီပုံစံတိုင်းဆိုမဖြစ်ဘူးဒီပုံစံတိုင်းဆိုဖြစ်ဘူးကြောက်အဲ့ဒါဆိုငါ့ကိုအခုချက်ချင်းစီစီမေးငါဗမော်ဘက်ကိုငါသွားမယ်ငါ့ကိုလင်းစီစီမေးဟုတ်ပါဗမော်ဘက်ကိုသွားမယ်ဆိုဒီလင်းစီစဉ်လို့မရတော့ဘူးပါဘာဖြစ်လို့လဲလင်းနေရှိတယ်လေကွာမင်းငါတို့လင်းနေမရှိဘူးဆိုငါ့ကိုပုဂ္ဂလိကလင်းနေရှိတယ်သူတို့လေအဲ့ဗမော်မှာစင်းစရာလင်းငွေကိုမရှိတော့တာပါဘာလို့စင်းရလေငွေကြီးရောဗမာလေငွေရှိတယ်လေကွာဘာလို့စင်းရမရှိရမလဲဟုတ်ဒီကျွန်တော်တို့မနေ့ကဒီ KI ကဒီလက်နက်ကြီးနဲ့လေပေးလန်းတွေကိုဒီပြတ်တော့အခုလေစင်းလို့မရတော့ဘူးပါဟာဟုတ်အဲ့လိုဖြစ်သွားတာပါ KI ကလည်းကွာတို့တို့လက်သွက်နေပါလားလက်သွက်နေပါလားအဲ့တော့အဖဟိုကားနဲ့သွားမလားပါအေးကောင်းကောင်းကောင်းကားလေအစ်စပတ်နဲ့ဟာမမှုဘူးရပြအစ်စပတ်နဲ့ကားနဲ့လည်းစင်မပြေဘူးပြောင်းနဲ့လည်းစင်မပြေဘူးမပြေဆိုင်ကယ်နဲ့တော့ပါဘပိုးဆိုးတာဘောဆိုင်ကနေတော့ငါမျက်နှာကြီးမြင်နေရတယ်လေဘောမြင်ရနည်းနည်းပါလဲစက်တော့အဘမျက်နှာမမြင်ရမယ်ကားရှိရပါဘာပါဘာကားလဲကျွန်နိုင်ကဟာရောက်နိုင်ကနေတော့ငါ့ကိုမလုံနဲ့လေနိုင်ကလည်းကျွန်တော်ဒီတိုင်းမလို့ဘူးပါနိုင်ကလည်းမပေါ့ဒီတိုင်းမထားဘူးဘယ်လိုထားမှာငါတို့ဒုစပေါ့ဘာမဲအောက်ဆီဂျင်တွေပါလေဘာပါပါပါအဲ့ဒါလှုပ်ရှုပ်သေးတယ်နိုင်ကလည်းမကျွန်တော်အခေါင်းထည့်လိုက်မယ်အခေါင်းထဲမှာဘောက်ကိုကျွန်တော်ထည့်ထားလိုက်မယ်ပြီးစစ်စစ်ဂိတ်တွေရောက်ရင်အခေါင်းအုပ်ထားလိုက်မယ်ပါရဲ့ဥမာဇွားမတားကြီးဒေဝါလို့တော့ပို့မလို့အော်ဘူးတိုက်ကြည့်တယ်ဗောဗျဥပမာဒါပဲဗောဟုတ်မှာမင်းကောအဲ့လိုလို့ဖို့တော်တော်မင်းကြံထားရမယ်နော်ဟိုကျွန်တော်ကားတော့ပြောထားတယ်လိုအပ်မယ်ဟဲ့ဘာပဲသုံးလို့ရအောင်လေအော်အော်အေးငောက်သေးသေးချင်းနေပြီဗောမဟုတ်ပါဘူးမဟုတ်ပါဘူးအဲ့လိုမျိုးလေးတွားလိုက်လွတ်သွားမလားလို့ဗောအော်အေးမလွတ်ဖဲနဲ့ငါအခေါင်းထဲမှာမွန်းချက်ပြီးသေဝိုင်းမလို့လုံးဟောအဲ့ဒါဆိုကျွန်တော်လည်းနောက်နေလာစရာမလိုတော့ဘူးအေးဗောမနာနဲ့မင်းလည်းနားမကြီးတော့ဘူးဗောနော်မင်းပါဆက်လဲမင်းမညောင်းတော့ဟုတ်ဟုတ်ဟုတ်ဘုံလေးပြောပြရတယ်တဘောကိုပြောပြရလေနေနေတော့ညားနေပြီအဲ့တော့ဗတ်ဗမော်မတော်နဲ့တော့ပါဒီညဆိုရင်ကျွန်တော်ဒီဗမော်တက္ကသိုလ်ကဒီဝန်ထမ်းတွေနဲ့ចောင်းသားတွေကိုဒီနေမြေကစစ်တပ်ပေါ့နော်နှစ်နာရီအတွင်းကျွန်တော်ရွှေ့ခိုင်းလိုက်တယ်ပါဘာလို့ရွှေ့ရမှာလဲဘာလို့ရွှေ့ခိုင်းတာလဲသူကဒီဗမော်တက္ကသိုလ်ကြီးကိုကျွန်တော်အခုနေရာဝင်ယူပြီးတော့မလုပ်တာလဲခန်းစစ်ပြင်နေပြီပါခန်းစစ်ခန်းစစ်ခန်းစစ်ဟာဟုတ်ခန်းစစ်ကမရတော့ဘူးလေပါမရတော့ဘူးမြတ်ဒီကောင်ကြီးကလည်းလက်နဲ့အစုံနေရှိတယ်ဟုတ်ဟုတ်အခြေအနေကတော့ကောင်းပါတယ်ပါဒါပေမဲ့တို့ကတခုတော့ပြောတယ်ပါဘာပြောတာတို့ဒီတက္ကသိုလ်တွေကနေပြစ်မယ်စစ်ကူလည်းမပေးနဲ့လေရင်ပြစ်ကူလည်းမပေးနဲ့ကြိုက်တယ်ကြိုက်တယ်အဲ့လိုတက်တိမျိုးငါကြိုက်တာကွာပြစ်မယ်ကြီးစံကုံဝါတာနဲ့ဒါနဲ့တခုမှဒါနဲ့တထိုးပါဘာလို့အလံမူထောင်းပဲအဲ့သဘောပေါ့နော်အလံမူထောင်းပဲပေါ့နော်ဟုတ်ဒါနဲ့ရောတခုအဲ့ဒါထိတ်လေးမှအလံမူလေးချီပြီးတော့အဲ့လိုထောင်းရင်လည်းထောင်းသွားမယ်အခုတမက်ပြောင်းလေးမှချီပြီးထောင်းရင်လည်းထောင်းသွားမှာပေါ့နော်ဟာအဲ့ဒီသူအခုဒီចောင်းသားတွေရွှေ့ခိုင်းလိုက်တယ်ចောင်းသားတွေရှိရင်ဒီအင်ကြီးဖြူတွေတော့သူအစင်းနဲ့ယူထားလိုက်တယ်တဲ့အလိုအပ်မဲ့အသုံးလို့လမ်းမြူပဲဟုတ်အဲ့လိုမလုံးနဲ့လို့ကြီးစံကုံဝါနဲ့မလားကြီးစံကုံဝါရင်ဓာတ်ရှိတယ်မလားကိုကိုအဆုံးစီရင်လိုက်လို့အတန်လည်းမကြားတော့တွေးမမြင်ရဲ့လို့လည်းပါအဲ့မှာအော်စစ်သားလို့ဒီတွေးမမြင်ရဲ့ဘူးတော်တော်ပဲပြစ်တတ်တာလေဓာတ်နဲ့တော့ထိုးမခံဟာတော်တော်များနေပြီတော်တော်များနေပြီအေးဘာပဲဖြစ်ဖြစ်တော့ဒီဘက်ကလက်နဲ့ပြေဆုံးတက်စင်ပေးရတယ်မလားကြည်လဲပြေဆုံးကြည်တယ်မလားဟုတ်ရှိတယ်မနိုင်နိုင်အောင်တိုက်လို့ပြောတယ်တစ်ချက်လို့အမိန်တော်လို့ပြောလိုက်ဟုတ်ဟုတ်ကျွန်တော်အဲ့တော့ညွှန်ကြားလိုက်မယ်နော်ညွှန်ကြားလိုက်ကွာဟုတ်အလကားနေဆုံရှုံနေတာခံတိုက်ဖို့မရှိဘူးခံဖို့ပဲစဉ်းစားဟုတ်လေခံပြစ်ပါလားကျွန်တော်ဟုတ်တယ်မလားဟောရအဲ့ဒါဆိုရင်ဗမော်ကဥစားဖြစ်သွားတယ်ဆိုမြကြီးနားဘကူရောအဲ့ဒီမြကြီးနားကတော့ဗမော်လောက်မစိုးဘူးပါเออအဲ့ဒါပဲမြကြီးနားမှာငါတို့အထိုင်တက်တွေရှိတယ်ကွာဟုတ်ဟုတ်ဟုတ်တယ်အဲဒါပဲမနေ့ကတော့ဒီကျွန်တော်မြကြီးနားလေတက်ကိုဒီ KIA ရပါတော့ဒီ store short တိုက်ဒုံနဲ့လာပစ်သေးတယ်ပါဟုတ်ဘာဖြစ်ပါလဲအဲကျွန်တော်ထိခိုက်တန်ရာတို့တေဆုံးတာတို့တော့ကျွန်တော်မကြောက်ဘူးပါဟာတော်သေးတော့ဘောကွာအဲဒါပဲမဲဒါပဲမဲပေါ့နော်ဒါပဲမဲကျွန်တော်ဒီလေတက်က MI 7လေရင်တစ်စင်းနဲ့ကျွန်တော်နောက်လေရင်တစ်စီးရတော့ဒီ short တိုက်ဒုံနဲ့မပစ်ခင်အချိန်ပါဗောနော်အေးဒီလေတက်ကအချိန်မီနေရာရွှေ့လိုက်တဲ့အတွက် KI ရဲ့ပစ်လိုက်တဲ့ခါမှာတော့ဒဲကိုထိသွားတယ်ပါတော်ပြီတော့ဗောကွာရွှေ့တော့ရွှေ့လိုက်တယ်နှစီလုံးဒဲထိသွားတယ်ပါအော်ရွှေ့ထားတယ်လည်းပြောသေးတယ်ဟုတ်ထိသွားတယ်ထိသွားတယ်ထိသွားဟာဟုတ်ဟုတ်နည်းနည်းများနေပြီမရွှေ့ရင်ထိအောင်ထိမှာမဟုတ်ဘူးရွှေ့လိုက်တော့မှကိုထိတယ်တော်တမင်မထိသေးအောင်လုပ်ပေးလို့ဖြစ်နေတယ်ပါအေးအဲ့ကောင်နေမဟုတ်ဘူးရောက်အဲ့ဒါဆိုရင်လေတက်ကအရာရှိတွေရောပါတွေရောဝင်အကုန်လုံးကွာဟုတ်ကြည်လာဒီမို့လို့လို့ပြောလိုက်ဟုတ်ကျွန်တော်ခုရေးလိုက်ပဲရေးလိုက်ခုကြည်လာလာတယ်လို့ပြောလိုက်ဟုတ်ဘာလဲကွာ KIA ပြင်းလိုက်တာလေလေရင်တွေတုံးလို့မရကွင်းကြတော့ပျက်စီးနေလေလေရင်မငိုနဲ့တော့လေစနူးလို့မရပျက်စီးသွားပြီလေမစီးကွယ်ကွီးကွယ်ဟဲ့ဟဲ့ကွီးကွယ်ဟုတ်သူကြည်လာသူကြည်လာရေးလိုက်
နည်းများွားပြီနည်းများွားပြီမင်းကပါအားပေးအားမြောက်လုပ်နေဗါလေအဲ့လေနစီကိုမင်းတော့ရွှေ့ခိုင်းတာလားဟုတ်မဟုတ်ကျွန်မရွှေ့ရကျွန်မရွှေ့ပြန်တင်အောင်မင်းတော့ရွှေ့ခိုင်းတာမရွှေ့ခိုင်းမမရွှေ့ခိုင်းမမရွှေ့ခိုင်းမင်းဘာလို့အချင်းဆိုတာလဲလေလေရေမလို့ဟုတ်ပါပြီလေလေမဟုတ်လေမလေတာကြာပြီဗါဝင်းချုပ်လို့လားမသိဟောဗါဒီကျွန်ပြပတရေလေးတခုတော့ရှိတယ်ဗါเออพี่บาตะเนบาตะเนเลยนี่เจ้าท้ายနိုင်ငံအစိုးရကိုကျွန်တော်ဒီအမေရိကန်နိုင်ငံဘောเนาะချီကျူးစကားပြောလိုက်တယ်ဗျာဟုတ်အင်းနီးချင်းနိုင်ငံကွာငါတို့ကျတော့ဘာမှမပြောဘူးလားအမေရိကန်နိုင်ငံဘာလို့တော့ကျုံခိုင်းမှာတဲ့ဗျာဟေးညာရင်တော့မကျုံနိုင်ဘူးလို့ပြောလို့ကွာနန်းနေမုံအလုံးတိမ်ကျုံပြီးပြီးမှစကားပြောမယ်အဲ့အဲ့လိုအဲ့လိုဟာအဲ့လိုပြောတာဗျာအဲ့ဒီကျွန်တော်တို့မြန်မာစစ်ရှောင်းနေအတွက်ကိုကူညီမဲ့ကိစ္စဗောနော်ခိုင်းရကူညီပေးမယ်ဒါကိုကျွန်တော်တို့ USA ကနေပြီးတော့တို့ချီကျူးစကားပြောလိုက်တယ်ဒါပါဗျာဟာရရရရဟုတ်ထိုင်ရဟိုစစ်ဆောင်တွေကူညီပေးမှာဟုတ်ဟုတ်အဲ့ဒါအဲ့ဒါဆိုငါးကောင်တွေမသိစင်နဲ့တော့ဟာဘာဖြစ်လို့လဲမှာဟာငါးကောင်တွေသိရင်ကွာမင်းတို့ကလည်းရှုံးပြီဆိုရင်တို့ကအဲ့ဘက်ထဲဝင်ပြေးွားလိမ့်မယ်ကွာမင်းကပြေးရင်တော့ခဘကပြစ်မှာပါဒီတိုင်းကြီးဆောင်တဲ့လူတွေပြစ်မှာဘာလို့ပြစ်ရမှာလဲမင်းကကွာတို့ကအခုကဒီစစ်ဘေးရှောင်တဲ့လူတွေကိုပဲကူညီမှာပါဒီကျောစစ်တိုက်လို့ရှုံးပြီးရှောင်တဲ့လူတွေကိုတော့တို့ကူညီမှာမဟုတ်ဘူးပါဟာကူညီမှာမဟုတ်ဘူးအဲ့လူလားဟုတ်ဟုတ်ဟုတ်ဒီမြိုင်ငယ်ပြန်ပို့မှာလည်းမဟုတ်ဘူးပါနော်နော်ကျောရေဒူးကောင်းလောက်မှာပြန်ဖြတ်ခိုင်းလိုက်ပါဘူးကွာနော်အဲ့ဒါဆိုကြိုက်တယ်ကြိုက်တယ်ကြိုက်တယ်တိလည်းဘာမှမဖြစ်ဘူးကွာတိပစီဟုတ်ဟုတ်တိပစီတိပစီတိလည်းဘာမှဖြစ်လို့နော်ကြိုက်တယ်ကြိုက်တယ်ဟုတ်ဟုတ်ကြိုက်တယ်ဟောဗတ်ဒီကျွန်တော်ကချင်ကကျွန်တော် KIA ဌာနချုပ်ကိုလိုင်ဇာမျိုးကိုကျွန်တော်အခုတိုက်လေရင်နေနဲ့ဘုံစာကျဲနေပြီဗတ်ဒါပဲကွာငါတို့အစိုးရတဲ့တောင်းကိုလုတ်ခဲ့လိုင်ဇာကိုကျဲလိုင်ဇာကိုကျဲသူကလုတ်ခိုင်းတာလားအခုမှလုတ်ရလားအဲဒါပေမဲ့ဒီကျွန်တော်တို့အဖဒီလေတက်ကပိုက်လို့တွေဘောနော်อืมလေတက်ကပိုက်လို့တွေကိုကျွန်တော်ဒီအချက်နှစ်ချက်တော့အဖပြန်ပြီးတင်ပေးမှရမယ်ဗတ်အဘလို့ဘလို့ဘလို့အချက်တွေလဲအဲကျွန်တော်တစ်အချက်ကတော့အေးဝါဝအိတ်ခိုင်းပါဟုတ်ပြီဒါအေးဝအေးခိုင်းမယ်ဟုတ်ပြီနှစ်ချက်ကတော့ဒီလေတဲ့ကပိုက်လော့တွေကိုဒီကျွန်တော်တို့မြန်မာပြည်မြေပုံရဲ့အကြောင်းကိုပေါ့ပြန်ပြီးတင်ကြပြီးကိုလို့တယ်ဗျပြန်ပါဘာဘာဆိုင်လို့လဲဗျစဉ်းစားကြည့်ကျွန်တော်ပြောပြမယ်ကချင်ရဲ့လိုင်ဇာမျိုးကြော်ပြီးတော့တရုတ်ဘက်ကိုဘုံသွားကျဲတယ်ကဲတော်တော်ဘာဖြစ်သွားသေးလဲအိမ်တွေပြက်စီးတယ်လူတွေတေကုန်တယ်တရုတ်ဘက်ကသွားပြီသွားအဲ့ဒါအကြီးပဲကွာကြီးပဲအဲ့တော့ဗျဒါလေတဲ့ကပထဝီမနိုင်တာဗျอ๋อปฐวีมันไหนเนี่ยไต่บันนี่ปองตินบ่กว่ามิ้นอ่ะดิบ่าเออที่ปฐวีนี่ไต่บันตินจ่ายบ่าน้ําไม่เลยอ๋อฉันบอกว่าปฐวีสว่าหนีอ๋อหนีณีทาอ๋อที่หนีณีทาโหเลดักก็น้ําไม่เลยหนีบ่หนีบ่ไม่จ้วงจินโหเนาะอ๋อเออหุบๆเออตะแกที่ฉันรู้ปฐวีณีทาโหจ้วงน่ะรอจีดะဟုတ်တော့မလားជីတက်ဟုတ်လို့လားဟုတ်ငါငါပြပါမလို့ကွာជីတက်ကဒီလောက်ပညာရေးသိသိရှိဘူးကွာပထဝီသဘောတရားကိုជីတက်ကအများဆုံးနားလေဟုတ်လို့တော်တိုက်ပွဲမှာကြာတာနဲ့လဲပြီးသေလိုက်တာနဲ့မြေပေါ်မှာပဲဒါပထဝီနေထောက်ဒီသဘောပေါက်အော်ဟုတ်လားဘုံလေးပေါ်မှာဆိုဘလို့မှီပြီးသေရမယ်မြေပြက်ဆိုရင်ဘလို့ပလက်လဲပြီးသေရမယ်ဟုတ်မလားဝေယုံမင်းဆိုရင်ဘလို့သေရဘလို့ညက်ပြီးသေရမယ်အေးဒါကိုပထဝီကိုနားလေဟောအေးအေးဟုတ်မင်းဟိုဘက်ကလားဒီဘက်ကလားဒီဘက်ကပါဒါပေမဲ့ဟိုဘက်ကရင်မဟုတ်ပါဘူးပါအော်ေးဟွာပေါ့ဂျားတွေကနေရှင်းပြပေးတာပေါ့နော်မင်းကတဖြည်းဖြည်းနဲ့ပါပြစ်နေဆိုတော့ဒီဘက်ကငါတို့ဒီစစ်တပ်ကိုနှိတ်ကွနေတယ်လို့ပဲသိတာဟုတ်အောင်ပါနှိတ်ချတာပါအေးမဟုတ်ဘူးပါနှိတ်ချပြောဆိုတယ်လို့ထင်ပေမဲ့အင်းကျွန်တော်အဲ့လိုမပြောဘူးပါအင်းဟုတ်အဲ့လိုအဲ့လိုမပြောဘူးမပြောဘူးနဲ့မင်းပြောတာတွေကတော်တော်များနေပြီပေါ့တကယ်ဒီကြီးတက်ကတော့မြေကိုတကယ်နိုင်နေပါမြေနိုင်တယ်။သူကမြေဘလောက်နိုင်လဲမနိုင်လဲ။ဗါရဲ့အခုဒါကျူးကြော်တွေမြေတွေလိုက်သိမ်းတယ်။အတက်ပိုက်မြေတွေလုတ်တယ်။ဒါကြီးတက်ကတော့ဒါပထဝီကိုသူတော်တော်နိုင်တဲ့သဘောရှိတယ်။ဟောမြင်းတော်နိုင်တယ်ဗော။ဟောဒီတော့ဗောလောက်စလုံးလုတ်ပြီးမရောလို့။ဟုတ်ဟုတ်။အဲ့တော့ကျွန်တော်ခုနပြောသလိုပဲဗါရဲ့ဒီကြီးတက်ကတော့ပထဝီကိုတော်တော်နိုင်နေတယ်ဗါ။ဒီတေးလိုက်ရင်ဒီမြေပေါ်မှာအပုံလိုက်ပဲလေ။သူကမြေနေရာရွေးတဲ့တယ်ဗါ။ဟောအေးဘယ်နေရာမှာလှဲပြီးတေးရမယ်။ဘယ်နေရာမှာစောင်းပြီးတေးရမယ်။ဘယ်နေရာမှာမှောက်ဟုန်တေးရမယ်။သူမြေသဘောကိုနားလေ။ဟုတ်ပြီဟုတ်ပြီ။အဲ့တော့ဒီကျွန်တော်တို့ဘိန်းတော်ရဲ့ဒီဓာတ်သဘောနဲ့ပြောမယ်ဆိုရင်ပေါ့ဗျ။အော်မင်းကစေးကုစားမလို့ဟုတ်ပါဘူး။ကျွန်တော်ဘိန်းတော်ရောက်။ဒီကျွန်တော်တို့ကြီးရည်လေးပေါ့။ကြီးရည်လေးဆိုတာဓာတ်သဘောတွေပါတယ်ဗျ။အေးဟုတ်။ဒီမှာကျွန်တော်တို့ကြီးကြတော့ကျွန်တော်ဒီပထဝီနဲ့တေဇောဓာတ်။အေးပထဝီနဲ့တေဇောအတူလေးပါတေဇောကပါလေ။တေဇောကမီးလေ။ကဲကြီးဓာတ်ကမီးမရှုပ်ဘူးလေရွာလေး။အေးရှုပ်တယ်။အဲပထဝီကမီးတော်လိုက်တက်တယ်ပြစ်လိုက်ရင်မြေပေါ်မှာမသေးပါဘူးလား။ပြောရတယ်အဲဒါကြောင့်ကြီးတဲ့ဒီတေဇောနဲ့ပထဝီနဲ့တက်ဆိုင်အော်မီးတဲ့နဲ့မြေတဲ့ဟုတ်တယ်အော်အေးဟုတ်တယ်ဟုတ်ပြီအဲ့လိုတွဲထားတာပါအဲ့တော့ကျွန်တော်ရေတက်ကြတော့ကျွန်တော်တို့အာခေါ်လဲပါအာဘောအာဘောဘောလို့ဒီအာဘောကိုကျွန်တော်ဒီ definition ဖွင့်ရတယ်ဗောနော်အော်အာဘောတော့မှမင်းက definition ဖွင့် definition ဖွင့်ရဒီရေတက်ကို definition ဖွင့်ရရေတက်ဒီအာဘောတက်
ဟုတ်ပြီအာဘောဆိုတဲ့အဓိပ္ပာယ်ကတော့ဗာရီဒီအာဆိုတာကတော့ဒီတော်လိုင်းတက်တရရေတက်ကို RPG နဲ့တို့ဝိုက်ထုတ်လိုက်တဲ့အခါမှာဘောဆိုတဲ့ဘောကွင်းလေးတော့မကင်နိုင်ဘဲနဲ့တင်မောင်းင်းနဲ့အတူမြုပ်သွားတယ်အာဘောရေတွေကိုကဲကြည့်ပါလို့ရှုပ်သွားတယ်ဗောဗာအေးအေးအေးအဲ့တော့ရေတက်ဒီအာဘောတက်ပေါ့နော်ဟုတ်ပါပြီလေ RPG နဲ့နော်လေတက်လေတက်ကြတော့တွတ်တာဝါရောပေါ့နော်ဗာဝါရောဝါရောဆိုလေပေါ့အေးဟုတ်ပြီအဲ့တော့ဒီလေတက်ကအခုလေကိုမနိုင်ဘူးဗာလေမနိုင်လို့လေနေခဏခဏပြတ်ကြတယ်ဟုတ်ပါပြီဟုတ်ပါပြီဘယ်လိုလုပ်ရမလဲဘယ်လိုကျွန်တော်ပြောပါဦးအဲ့တော့ဒီလေတက်ကိုလေနိုင်သွားအောင်လုပ်တဲ့နည်းတစ်နည်းပဲရှိတယ်ဟုတ်ကဲ့ပါကျွန်တော်မှတ်သားရတာပေါ့နော်ကျွန်တော်မှတ်သားဟုတ်ကဲ့လေတက်ကိုကျွန်တော်လေကိုနိုင်နင်းသွားအောင်ဟုတ်ကဲ့လေကွဲစီမြန်မြန်တိုက်လိုက်ပါပါဟုတ်ပြီဒါတော်တော်ပညာရှိပဲဒီလေကွဲစီကိုတိုက်လိုက်တဲ့အခါမှာအကျိုးတက်ရောက်မှုကဘာရှိလာနိုင်မလဲဆိုတော့ဟုတ်ပြီလေထဲမှာလည်းပောက်ကွဲသွားနိုင်တယ်ပါကြည့်ကြည့်ပဲလေမြန်လေတော်တော်ပညာရှိပဲအောက်ကိုကြားရမလို့တော့လေမြန်ကြီးကိုလေကွဲစီတိုက်လိုက်တိုက်လိုက်ပေါက်ွေးသွားနိုင်တယ်ပါလေမြဲလေကွဲသေးတောက်မယ်လို့မြို့ဘူးကပြောလေဟုတ်လေဒါမှမဟုတ်ကပရိယုံတိုက်လိုက်လေကွဲသွားမယ်ဒါမှလေခွဲချမ်းစိတ်ဖြာနိုင်မယ်ပါရဲ့ဩလေတော့ခွဲချမ်းစိတ်ဖြာဦးမယ်အတွကြီးရေလေကိုတတ်သဘောနဲ့ဩအေးတမနေရှင်းမို့အေးအေးအဲ့တော့ပါလိုအပ်ရင်လေတက်ကိုလေကွဲသေးတွေဝယ်ပေးပါဩကြီးဟုတ်ပြီလေတက်တိုင်းကွဲသွားမယ်ပါရဲ့ဟုတ်ပြီဟုတ်ပြီဟုတ်တယ်မလားတော့အောက်မှာသူများတိတ်အလုံးမရှုပ်တော့ဟုတ်ပါပြီဟုတ်အဲအခုဟိုဆရာပြောတဲ့ဥစ္စာကိုကျွန်တော်တက်ချုပ်ကြီးကိုကျွန်တော်နည်းနည်းလေးတင်ပြပေးပါဆရာတက်ချုပ်ကြီးကိုလည်းကျွန်တော်တို့လေကွဲသေးလေးနည်းနည်းတိုက်သူကတခါကျရင်လေနဲ့ဝင်းနဲ့မကွဲဘူးပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်အဲ့ကြကြောက်လည်းနည်းနည်းတိုက်ဟုတ်ကဲ့ပါဟုတ်ကဲ့လေကွဲသွားရင်သူအဲ့ကြကြာပြီးသွားနိုင်တယ်ပါအော်ဟုတ်ကဲ့ပါဟုတ်ကဲ့ဟာကျွန်တော်တို့ဒီဘိန်းတော့အရဆိုရင်အပူတွေရှိလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တေးချာမှတ်ထားလိမ့်မယ်နော်ကျွန်တော်တေးချာမှတ်ထားပြီးတော့တက်ချုပ်ကြီးကိုကျွန်တော်တေးချာရှင်းပြပေးပါမယ်နော်ဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်ဩမင်းငါရွေးပြောနေတာမဟုတ်တကယ်ပြောတယ်ကျင်လာလေဘာတကယ်ပြောရမှာလေပထဝီတေဆေးအာဘေးဝါကြီးဘာပထဝီတေဆေးအာဘေးဝါကြီးလဲဟုတ်ဘာမှမသိဘူးကွာဆရာကြီးလုံပြီးတော့ဟုတ်ဆရာကြီးမပေါ်ပါဟာရောက်အဲ့ဒီထားလိုက်တော့ငါကြားလဲမကြားချင်တော့ဘူးဟုတ်ဟုတ်အဲ့လေခွဲစေးတွေပိုက်တယ်ငါကြားအောင်မကြားချင်ဘူးအခုရှမ်းမြောက်ကဟုတ်လားရှုံးနဲ့ကြောက်မယ်ဟုတ်အဲ့ငါတို့တဲ့ရားလေးတိုးတာလေးလက်နဲ့အင်အားလေးငါတို့ဖြည့်ထားတယ်အဲစင်ဟာဘယ်ယောက်ရှိလဲမသိတယ်နော်အဲသူတို့အချိန်နေတယ်ငါသိကျင်တယ်အချိန်နေရတော့ဗာအဲ့ဘက်မှာကျွန်တော်အင်အားတွေတော်တိုးချဲ့ထားတယ်ဗာဒါပဲဒါပဲအဲတိုးချဲ့တဲ့အပြေကိုကျွန်တော်ဒီငပြောပင်စိုက်ွက်တွေလည်းကျွန်တော်ပူပြီးတိုးချဲ့ထားတယ်ဗာအမဟုတ်ကွာငါသူတို့ငါဟိုတိုက်ခိုက်ရေးကိုငါတို့ကပို့ထားလေကွာမွမြူရင်းနဲ့ပုံပုံလုံးမဟုတ်ဘူးဟုတ်ပါတယ်လို့တိုးစိုက်ပြိုးရင်းမဟုတ်ဘူးလေငပြောပင်ကစိုက်ချင်လို့စိုက်တာမဟုတ်ကာပါလေငပြောပင်ကြောင့်ကြည်မတိုးဘူးလေဗာအော်ဟုတ်ပြီအရင်တော့ကအပေါင်းစီကထန်းလုံးခံတက်ကြီးနဲ့အခုကျွန်တော်ဒီတက်ချုပ်ကြီးလက်ထက်မှာငပြောတော့ခံတက်ငပြောတော့ခံတက်ဟုတ်တယ်အေးပကန်းနေပြီးတော့ဒီမှာငါတို့ကုန်းမောင်ခေရောက်လာပြီမင်းပြောတာအခုကျွန်တော်တို့ဒီငပြောတော့ခံတက်လှုပ်လိုက်လို့ရှိရင်အေးတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကြီးကွယ်မျက်ကွယ်လည်းဖြစ်သွားမယ်ဟုတ်တယ်ဗျာမွေးငါလည်းချက်လို့ရခေါင်းလိုက်တာနှမျိုးသုံးမှုန့်လေးကွာရောမှုန့်လေးပင်မန်းတဲ့ခါမှာမွေးငါချက်စားလို့ရအေးအဲ့လိုပြောတာမှာဩရေးစားတယ်မလားဟုတ်ထွေထူးသွားရှာတယ်မလို့ဘူးလေငါပြောပြင်လို့ဖတ်ဆိုဖြတ်လိုက်ဒီလေးတောက်တောက်ကြပြီးပြီပြီးပြီကောင်းလိုက်တာအခုအဲ့ဘက်မှာကျွန်တော်တို့ဒီစစ်တပ်နဲ့ရဲအပြင်ကိုကျွန်တော်တို့ဒီကျွန်တော်တို့ပြည်သူစစ်အဖွဲ့ဝင်များပေါ့နော်အဲ့ပြည်သူစစ်အဖွဲ့ဝင်တွေကိုလည်းကျွန်တော်တို့အခမ်းအနားနဲ့ပေါ့နော်ဒီကျွန်တော်တို့တော်လိုင်းတက်တွေကိုလှူမဲ့ကျွန်တော်လက်နက်တွေကိုသူတို့ခဏကျွန်တော်အနှင်းထားခဲ့တယ်ပါကောင်းတယ်အိုးစီပုံပုံလေးပါထည့်ပေးလိုက်အဲ့မှာရှမ်းကားတွေပါရှိတယ်လေရှမ်းသားပိုင်းကားတွေအေးအေးဟောကြားတယ်ဟောကျွေးပြောလို့ပြောနေမှလည်းမဖြစ်ဘူးမင်းကပါလေကြပြားနေမကောက်အကပါမင်းကပါတာဟုတ်သူတို့ကလှူမဲ့သဘောရှိတယ်လေအော်အေးခက်ခနဲဆိုရင်လှူတာပဲလေဟုတ်မမများပါဘူးဟုတ်ဟိုဒါနဲ့အဘဟိုတယောက်ကိုတော့ဘာပြောတာနော်ဘယ်တယောက်ဘယ်တယောက်ကိုဘာသမီးပဲဟိုကျွန်တော်တို့ဘာသမီးပါပြီလေငါသမီးဟိုနဂမနေကလမဖြစ်သွားတယ်လေဟိုဟိုမော်ဒယ်လေးပါပန်းပါပါတယ်သူ့နာမည်ကပန်းပန်းနာမည်လေဩတီဗီတီဗီတီဗီသူ့တိတ်မအော်ခိုင်းနေခိုင်တဲ့စင်ပေးအဲအဲ့ဒါအဲ့ဒါဟုတ်ပြီဟုတ်ပြီဟုတ်ပြီသူ့တိတ်မအော်ခိုင်းနေဘာဖြစ်လို့လဲကိုတနေ့ကကဏီကိစ္စကဏီမျိုးကြီးကိုကယ်ပါအောင်ကယ်ပါအောင်ဆိုကဏီကြသွားတယ်အတူငါမပြောနဲ့လို့ငါပြောပါကိုတွေပေးပါလေချောင်းတွေပေးပါသူထပ်လုပ်လိုက်တယ်ဆော့အောင်ဖြစ်သွားတယ်အာဒီကဏီကပမောတခါထပ်អော်ပြန်ပြီအေးပမောမျိုးကြီးကိုပြစ်ကူပေးပါလို့စစ်ကူပေးပါလို့ဟောလေစိတ်ပါဖြစ်သွားတယ်ဟာလေစိတ်သွားပြီစင်းလို့မရတော့ဘူးလေတက်လို့မရတော့ဘူးကြီးကြီးနားဟောပါသူထပ်អော်ဖို့ကြိုးစားနေတယ်ဟာမလုံးနဲ့မလုံးနဲ့သူ့ငါမអော်ခိုင်းတော့ငါတစ်နှစ်လောက်မអော်ခိုင်းတာလေသူပထမဆုံးអော်လိုက်တာဗိုလ်ချုပ်တွေဗိုလ်မှူးတွေသွားပြီလေအဲ့တော့ဗတ်သူ့ကိုနည်းနည်းပါးစပ်ပိတ်ထားမှရမယ်နော်ဟာတစ်နှစ်လောက်ပါးစပ်ပိတ်ထားတဲ့ဥစ္စာကွာဟာဒူလို့လဲလောကပိတ်သွားမယ်နေပေါ့ဒဇင်ဟုတ်ကိုဒီညိုးလေးမှမထားနဲ့တော့ရှစ်တန်းတန်းပို့လိုက်မယ်ကောင်းနေကောင်းနေရှေ့တန်းမှာလာသူအဲ့လိုអော်ရပူထိရောက်တယ်ပါအေးဟုတ်တယ်ပြီးပြီပြီးပြီပြီးဟာမဟုတ်ဘူးမထိရောက်ဘူးလေကွာရှေ့တန်းမှာអော်လိုက်လို့ချင်းသွားပြီလေမရှေ့တန်းမော်ခိုင်းနေမော်ခိုင်းနေပါအေးမော်ခိုင်းမော်ခိုင်းသူ့ကိုကျွန်တော်တို့ဟိုကျွန်တော်တို့ဟိုဆရာတော်ကြီးပို့လိုက်
ဘုံကြီးလေအေးဟုတ်ပြီဟုတ်ပြီဟုတ်ပြီစကားမပြောနဲ့ဟုတ်ပြီဟုတ်ပြီအဲ့ဒီမှာထားလိုက်ရင် तू လည်းတစ်ခါတည်းပိတ်သွားမှာရှမ်းတောင်ကဟုတ်ပြီဗျာပြီးပြီဟုတ်တယ်ဗျာရှမ်းတောင်မဟုတ်ရှမ်းအချင်းတော့ तू ကမသိဘူးဘာမှနေလည်းမသိဘူး तू တစ်ခါကျရင်စင်ကာပူမှာလည်းတွေ့တတ်တယ်အော်အေးရန်ကုန်မှာလည်းတွေ့တတ်တယ်နေပြည်တော်မှာလည်းတွေ့တတ်တယ်ကောင်းတယ်ကောင်းတယ် तू လည်း तू တကာကြီးလိုပဲအဲတနေရာတည်းမနေဘူးဟုတ်တယ်ဟုတ်ပြီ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 ကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်အဲ့ဒီလိုကျွန်တော်တို့ဒီရှမ်းပြည်နယ်ဘက်မှာကျွန်တော်စစ်ရေးတွေပြင်ဆင်နေတဲ့အချိန်မှာဒီကျွန်တော်တို့မွန်ပြည်နယ်မော်လမြိုင်ပေါ့နော်ဒီမော်လမြိုင်အခြေစိုက်ကျွန်တော်ခတ်လိုက်ရ106အဲ့106ကဒီကျွန်တော်တည်ရင်မှုကတော်ပါပေါ့နော်ဒီကျွန်တော်သူ့တည်ရင်ဟာဒီဘိုးကြီးအပါဝင်စစ်သား4ဦးကိုအတင်းအဓမ္မရှေ့တန်းလွတ်တာရှေ့တန်းလွတ်တာမဟုတ်ဘူးပါဒီမော်စကိုဒူးခိုင်းတာပေါ့နော်ဘယ်လိုမျိုးမော်စကိုဒူးခိုင်းတယ်ပေါ့ဟုတ်ကိစ္စအဲဟုတ်ကိစ္စဟုတ်ကိစ္စအာကွာအားလုံးပေါင်း4ယောက်4ယောက်4ယောက်ဘူကြီးပေါင်ရင်ဟုတ်ဟုတ်ဟုတ်4ယောက်တက်သားဟောပါတယ်ကျောင်းမော်စကိုဒူးခိုင်းတော့အဲ့ဒါကိုကျွန်တော်တို့ဒီတက်ရင်မှုကတိသွားပြီတော့အပြစ်ပေးတာဟုတ်ဟုတ်ဒီကြောသားရင်သာမခွဲကြအောင်အဲ့ဒီ106တက်ရင်မှုကတော့တကယ်ပါလေးစားတယ်ပါသူ့မိမလည်းကြောသားရင်သာမခွဲကြအောင်ဒါပဲအဲ့တော့ဒီကျွန်တော်တို့ဒီပြစ်မှုကျိုးလွန်တဲ့ဒီဘူကြီးအပါဝင်4ဦးဒီကျောင်းလိုင်းကမ်းမှာမောင်းထုတ်ပြီးတော့ဒီကျွန်တော်စစ်တပ်ရဲ့မုစကူဒူဥပဒေရပါတော့နော်ဖြစ်ရစစ်တပ်မှာမုစကူဒူဥပဒေမရှိဘူးစစ်တပ်ရဲ့ဥပဒေရအဲစစ်တပ်စစ်ဥပဒေပေါ့နော်အေးအေးဒီစစ်တပ်ရဲ့စစ်ဥပဒေရကျွန်တော်တက်ရင်မှုမှကျွန်တော်အခုအရေးယူမယ်ပေါ့နော်ဒါပဲဟုတ်ဒါပဲဒါပဲဒါပဲအိုးသူ့မိမရောအဲသူ့မိမကဒီဖောက်ပြန်တဲ့သူပေါ့နော်အေးဖောက်ပြန်ဖောက်ပြန်တဲ့ဒီတက်ရင်မှုကတော့သူ့မိမကိုယ်တိုင်ကိုလည်းဒီကျွန်တော်တက်ရင်မှုကိုယ်တိုင်ကနေပြီးတော့ဒီကျွန်တော်စစ်ဥပဒေရပေါ့အေးရရဆက်ဆက်ပြစ်ပြစ်နဲ့နဲ့နဲ့ကျွန်တော်တို့ပြန်လဲပေါင်းသိနေပြီလို့သတင်းရတာပါဒါပဲဒါစစ်ဥပဒေกว่าစစ်ဟောပြန်ပေါင်းနေပြီတဲ့ပြန်ပေါင်းတာရဲရဲဆက်ဆက်ဖြစ်မလားဟုတ်မဟုတ်ရဲရဲဆက်ဆက်ပိုးဆိုးပဆက်ပြန်ပေါင်းနေတာပေါ့နော်ဟာတိုင်းပြည်ကမငြိမ်သက်ပါဘူးအကုန်လုံးကဖယိုဖယဲဖြစ်နေပါတယ်တက်ဒီကလှုပ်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 ဖြစ်နေပါတယ်တက်ပြက်နေပါပြီဆိုတော့မှပဲဒီကတော်တွေကกว่าလင်တာယူမရတာယူတွေယူနေပြန်ပြီกว่าဘာရဲ့လို့ခုနရဲဘော်၃ယောက်ထွက်သွားတာတွေ့တယ်ဗျဒီဖယ်ဖို့ပါလေမဟုတ်ရိတ်ကလာပို့တာတဲ့ပြန်လို့မယ်ဆိုတော့ကျွန်တော်တော့နှုတ်ဆက်သွားတယ်အော်အေးအေးအဲ့လိုလို့ဟိုငါငါတို့ကတော့အဲ့လိုမရှိဘူးဟောမရှိဘူးနော်မရှိဘူးမရှိဘူးမရှိဘူးဟိုမေးဟဲ့ဆရာကတော်ကလေဟိုသူ့သားတွေရှိတယ်ဟိုနိုင်ငံသားကခဏသွားတယ်ဩမင်းတို့ကမှပြောလို့ရဟုတ်ဟုတ်ဟုတ်အေးအေးအေးအော်ရောအဲ့ဒါကြီးထားလိုက်တော့ကွာရောတနင်္လာဤဒေတာအခြေအနေလေးငါ့ကိုပြောအဲ့ဒီတနင်္လာဤကျွန်တော်တရက်ချောင်းပေါ့နော်တရက်ချောင်းဘက်ကဒီဝင်းဝစကန်ကိုကျွန်တော်တို့မနေ့ကဒီ KLA နဲ့ကျွန်တော်တို့ဒီ PDF ပူပေါင်းတက်တရားဝင်ပြီးတိုက်ခိုက်လို့အဲ့မှာကျွန်တော်စစ်သား၄ယောက်တည်တယ်ကျွန်တော်တန်ရာပြင်းထန်လဲများတယ်ဗျဟုတ်ဘာတိတ်လို့မစိုးရင်လဲဗျအဲ့အဲ့လိုသူတို့ဝင်တိုက်တဲ့အချိန်မှာကျွန်တော်အချိန်မီပေါ့ထွက်ပေါက်တွေကိုအကုန်ပိတ်ဆို့ပလိုက်တယ်ဗျဒါပဲကွာငါတို့ဘက်ကနေတော့အင်အားချိနေနေပြီငါတို့ဘက်ကအင်အားနေနေဆိုတော့မှထွက်ပေါက်တွေအကုန်ပိတ်နိုင်တာကောင်းနေတာကွာကိုယူတယ်ငါသားတို့ကိုယူတယ် PDF ကပိတ်တာ PDF ကတက်ကိုပြန်ပိတ်လိုက်တက်ကိုပြန်ပိတ်လိုက်တက်ကိုပြန်ပိတ်လိုက်တာအမတပည့်တွေအဲထဲမှာပိတ်မိနေတာဟာပိတ်မိနေအဲ့တော့ဒီ PDF ကပိတ်မိနေတဲ့စစ်သားတွေကိုအခုဒီအလင်းဝင်မှုအတွက်ကိုသူတို့လော်နေအော်နေတယ်အော်နေတာအဲ့လိုအော်တာကိုအမတပည့်တွေကလုံးဝပဲအဲ့လိုဒီလိုအော်တဲ့ကိစ္စကိုသူတို့အနေနဲ့လုံးဝလုံးဝလက်သင့်မခံဘူးမလားလက်ခံမှုအတွက်ရန်တော့ပြေတော့မယ်ဒါပဲအလံပြူလေးပါထောင်လို့ပြောလိုက်ဟုတ်လေသူတို့လည်းအဲ့အချိန်နေရပါတော့အဲ့လိုအလံပြူထောင်မဲ့သဘောရှိနေတယ်ဗျဟာဟုတ်ဟုတ်သွားပြီထစ်ပါစေလို့ပဲဆုတောင်းရမှာပဲဗျာထားထားလိုက်တော့ထားလိုက်တော့ထားလိုက်တော့ထားထားလိုက်တယ်ထားလိုက်တယ်ဗျထားလိုက်တယ်ထားလိုက်တယ်တင်းနေကြီးကြောင်းငါမကြားချင်တော့ဘူးကွာဒီဘက်ကငါတို့ဒီကရင်ပြည်နယ်ဘက်ကငါတို့ပြောရအောင်ကရင်ပြည်နယ်ပါတီထူးကြလဲငါ့ကိုပြောထူးတယ်ထူးတယ်ဗျဒီကျွန်တော်တို့ဒီကရင်ပြည်နယ်ကကျွန်တော်မြောက်ဝတီတင်ကန်းကြီးတော့ဟုတ်ပြီဒီတင်ကန်းကြီးတော့မှာအခြေစိုက်ထားတယ်ကျွန်တော်ခမရ356တက်ကိုဒီကျွန်တော် KLA ကဝင်ပြီးတိုက်ခိုက်နေတဲ့အချိန်မှာပဲဟုတ်ပြီဒီကျွန်တော်တို့ခမရ355တက်ကို KLA ကအပြီးသိမ့်လိုက်ပြီပါဒါတွေပဲကွာမင်းပြောတဲ့စကားရှုပ်ချုပ်ကိုခန့်နေငါနားလေအောင်ငါ့ကိုပြောပါငါခေါင်းတွေလည်းပူနေပြီဒီလိုလေခေါင်းတွေတော်တော်ပူနေပြီငါနားလေအောင်ငါ့ကိုပြောပါဒီလိုပါတင်ကန်းကြီးတော်ကဒီကျွန်တော်တို့အခြေစိုက်ထားတဲ့ခမရ356တက်ကိုဒီ KLA ကဝေရောက်တိုက်ခိုက်နေတဲ့အချိန်မှာဒီခမရ355တက်ကိုပဲKLA အပီးသိမ့်လိုက်ပြီ။ငါ့ကိုနားလေအောင်ပြောပို့ချုပ်သွားတယ်။ပို့ချုပ်သွားဆိုအဲ့ဒါဒီလိုဒီလိုပါ။ဒီ355ကတော့ဆော့အောက်ဖြစ်သွားတယ်။ဟုတ်ပြီ။က
ဆို3 5 6 တော့အခုအပြင်းထန်ခုခံနေရတယ်ဗျ။အဲ့လိုသောကြီးကပြောပါလား။ဟုတ်လေဘလိုလေးလဲ့ပြောလိုက်ရမယ်။ဗျနားလည်မလားလို့ပေါ့နော်။နားမလည်ဘူးခေါင်းနေပူလာတာခေါင်းနေပူလာတာမင်းဟာတစ်မျိုးတက်ချုပ်ကြီးကတစ်မျိုးဟုတ်ဟုတ်နော်သူ့မိမတမျိုးဟုတ်ဟုတ်အဲ့လိုဒီ3 5 6ကိုတိမ့်လိုက်တဲ့အချိန်မှာပဲဒီ3 6 3 5 6ကိုသူတိုက်နေတယ်ပေါ့နော်ဟုတ်အဲ့လိုဖြစ်သွားတယ်ပေါ့ဟုတ်လေလာလိုက်လေအဲ့လိုဖြစ်သွားတယ်ပေါ့ဟုတ်ဟုတ်ရှုံးအောင်မပြောနဲ့တိတိကျကျပြောကြပြီလားစကားနဲ့ကြသွားပြီလားကျော်ဒီနှစ်တရင်နှစ်ခုလောကတော့ကြဖို့များတယ်ပေါ့ဒီကြဖို့များတယ်ကြဖို့များတယ်အစိုးရတဲ့ဒီလိုပြောလိုက်ဟုတ်ဟုတ်ကောင်းနေပူနေပြီဟုတ်ဟုတ်ဟာဩနေရထဲလဲဝင်ပြီမြင်မှန်ဟုတ်ဟုတ်အဲ့လိုပါဟိုပါပေါ့တရင်တစ်ခုတော့လေကြဖို့များတယ်လေဒါမဲ့တစ်ခုတော့ရှိတယ်ပါကြမှာပါကြမှာပါအခုနေပြီအနေထားရလေရှုံနေတာပဲကွာရှုံနေတာပဲငါ့ကိုရှင်းအောင်ပြောစမ်းပါဟောထားလိုက်တော့ရထားလိုက်တော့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 ငါ့ကိုမန္တလေးကိစ္စငါ့ကိုပြောမန္တလေးမှာငါ CCTV တက်ခိုင်းတာပြီးပြီလားအော် CCTV တက်တဲ့ကိစ္စလားပါအေးဟုတ်တယ်ပြီးသွားပြီပါအေးလုံးလုံးရွတ်ရွတ်မျိုးငါတက်ခိုင်းတာပြီးပြီပြီးသွားပြီပါဒါမဲ့တစ်လုံးမှမရှိတော့ဘူးပါဟာမင်းကတော့ပြောတော့ဟိုတက်ပြီးသွားပြီပြီးသွားပြီဆိုမဟုတ်ဘူးတော့တလုံးမှမရှိတော့ဘူးဆို CCTV ရဲ့တက်ပြီးသွားပြီအေးဒါပေမဲ့ကျွန်တော် PDF တွေကဘုံနဲ့လာခွဲလိုက်လို့အားလုံးမရှိတော့ဘူးဟာအားလုံးပြောတာပါငါ့ကိုရှင်းအောင်ပြောစမ်းပါငါခေါင်းနေရှုပ်နေပြီဟုတ်အဲ့တော့ဗိုက်ဒီ PDF ကဒီ CCTV ဘုံတွေကိုကျွန်တော်တို့ live ဘုံနဲ့ခွဲလိုက်တဲ့အတွက်ဒီတည်င်းကိုရတယ်နဲ့တပြိုင်တည်းဒီမန္တလေးကစစ်တပ်နဲ့ရပူပေါင်းပြီးတော့ပြန်တိုက်တာလားအခုကျွန်တော်တို့ဒီလှည့်ကင်းမှာတဲ့ပြင်းခံရမှာလေအဲ့တော့ထည့်ကင်းမလုပ်တော့အခုပက်ကင်းလှည့်နေတယ်ဗျပက်ကင်းဟုတ်ပက်ကင်းမှာလှည့်နေရလေသူတို့အိမ်ပါပဲသူတို့လှည့်နေဗျအေးကျန်ကနှင်းထုတ်လိုက်တော့လို့ပြောနေနော်ကမော်စကူဒူးကိစ္စကိုသူတို့လည်းကြားရတယ်အေးအေးအေးဒီပက်ကင်းကိစ္စပဲပြောနေတယ်ငါ့ကိုရှင်းအောင်ပြောပါငါခေါင်းတွေပူနေပြီမန္တလေးမြို့ပက်ကင်းလှည့်နေတယ်အေးပက်ကင်းလှည့်နေတယ်အဲ့လိုပြောအစိုးရကြီးအဲ့လိုပြောလိုက်ကာကင်းလည်းလှည့်နေတယ်ဗျအေးကောင်းတယ်တာလဘကြီးနဲ့ကာပြီးတော့အေးကောင်းတာပေါ့ကွာတာလဘကြီးနဲ့ကာတော့အမြင်မမြင်ရဘူးဟုတ်လေတာလဘက်နဲ့ကာပြီးတော့အဲထဲကအပေါက်နဲ့ချောင်းလို့အဲလိုကာကင်းပေါ့အော်အေးအေးခေါင်းတွေပူနေပြီနော်ဟုတ်တည်တယ်တည်တယ်မင်းကတမျိုးတက်ချုပ်ကြီးကတမျိုးငါ့ကိုပြောနေငါကြားရရလူကြာနေသေးတော့မယ်ငါဟုတ်ရှော်လိုက်လေပါဟိုမွေးနှကောင်နဲ့မွေးနှကောင်ကခေါင်းချော်ရင်မှမဟုတ်တာထက်ပေါ်ပြီကျွန်တော်ထုတ်မှာအော်မွေးနှကောင်ခေါင်းချော်ရင်လိုင်စင်တင်ရအေးအေးကြာသေးလို့ပါဟုတ်ဟုတ်ဟုတ်ตัวช่อไล่ด่านเนี่ยตัวมวยปอกตัวเลยตอบาดอตอบาดองค์กาวนี่ปูนี่เด้พอบัดดิกระชินตะดิ้นนี่เนาะซื้อจรเปียวเปียวกระชินตะดิ้นเปียวไอ้ตะดิ้นพี่มิ้นเปลี่ยนเนาะโอ้เปลี่ยนเนาะเปลี่ยนเนาะเปลี่ยนเนาะอ่ะกาวนี่ปูนี่พี่เนาะกาวนี่ปูนี่งาโยเดมาทาแกเนเนาะโอ้งาตะมีเนี่ยโหลุไล่เนาะงากาวช่อไปบ่เนาะเนาะเอเนาะมวยนกาวได้มั้ยมวยนกาวได้เลยช่อบ่จรอสั้นถอดละนมูนาเลยไม่อยู่ไม่อยู่ดิมาชื่อดินายญาพี่ดิชื่อดิอ๋ออินเดลินอินเดลินบ่นายญาพี่ดิအစကဘူကောင်းတယ်တော့ဗျမင်းများပါဘူးမင်းများပါဘူးကချင်တရင်လေးကြောင့်ပြောဟုတ်ဒီကျွန်တော်ကချင်ပြည်နယ်ပေါ့နော်အေးကချင်ပြည်နယ်ဒီကျွန်တော်တို့မုံပေါ့မြို့ရဲ့ကျွန်တော်ဒေါ်ဖုံးရဲ့မြို့နယ်ကွဲပေါ့အေးဟုတ်ပြီဟုတ်ဒီဒေါ်ဖုံးရဲ့မြို့နယ်ကွဲအခြေဆိုင်ကျွန်တော်ခလာရတစ်လင်းနေပေါ့အဲ့ဒီတစ်လင်းနေကတော့ကျွန်တော်ဒီတရင်လုံးကကျွန်တော်စီးလုံးနေပါဒါပဲဟုတ်အတော်ပြောရမယ်ဆိုရင်ဗျာစီလုံးနဲ့ညင်ညွတ်တယ်ဒါပဲဒါပဲဒါပဲဟိုတော့သချင်းတော်ရှိတယ်ညင်ညွတ်မှုရင်းတီးခဲ့ပြီဒါတို့တိုင်းပြီကောင်းလိုက်တာကောင်းလိုက်တာအတမကောင်းတော့ဗျာအတမကောင်းတာမေးဟုတ်မဟုတ်အဲ့တော့ဆိုတဲ့အဆိုတော်ကအတမကောင်းဘူးတပြားထည့်နေလို့မကြဘူးလေဘာလို့မကောင်းဘူးဟုတ်ပြီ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 ငါလည်းကြားဘူးတယ်ငါလည်းကြားဘူးကျွန်တော်ဘလောက်ထိဒီတက်ရင်းပေါ့နော်ခလာရတက်လေးနဲ့ကဘလောက်ထိကျော်ညင်ညွတ်လဲဆိုရင်ကျွန်တော်ဒီနေ့မနေ့စင်နာရီရဲ့မင်္ဂလာရှိတယ်ချိန်ခါတမရမှာပေါ့နော်ခေါင်းလိုက်တာနှလုံးရောချိုးနေရပဲကွာဒီတရင်တစ်ခုလုံးဟာကျွန်တော် KIC မှာလက်နဲ့ချအញ្ញံခံလိုက်ပြီပါဒါပဲဒါညင်ညူချင်းရဲ့အင်အားလက်နဲ့ချအញ្ញံခံလိုက်တယ်တဲ့ပါလက်နဲ့ချအញ្ញံခံတာကိုညင်ညူချင်းရဲ့ပြရုပ်ပေါ့ဘာညင်ညူချင်းလုံပြန်ပြီကွာနှစ်နှစ်ခင်းအာယုံခင်းမှာပေါ့မင်းဘိတ်သိမ်းမြောက်မလို့လားမင်းကမဟုတ်ချင်းနေမကောင်းကျွန်တော်လည်းအဲ့လိုဟောပါပေါ့ဘာဟောပါပေါ့လေဘိတ်သိမ်းမြောက်မလို့တော်တော့တော်တော့ဒီပြုံးစာပြောဟုတ်ဟုတ်ဒီပြုံးစာပါရှိသေးတယ်အဲဒီလိုပါကျွန်တော်စဉ်းစားမိတဲ့ခုရှိတယ်အေးဟုတ်ပြီပြောဒီလက်နဲ့ချအညံ့ခံနေဆိုတော့နောက်ပွဲကအကြောင်းတရားပေါ့အေးဟုတ်ပြီလက်မဲကြီးအဲ့တော့ကျွန်တော်ဒီ definition ဖွင့်ရရင်လွတ်မိန် definition ဖွင့်ရအောင်လို့ definition ဖွင့်အောင်မယ်ဟုတ်ဟုတ်ဒီကျွန်တော်တို့တရင်တရင်လုံးဒီကျွန်တော်တို့လက်နဲ့ချအညံ့ခံနေဆိုပေမဲ့အေးဒါတကယ်စဉ်းစားကြည့်မယ်ဆိုရင်ပြောစမ်းအလင်းဝင်သွားတာဖြစ်နိုင်တယ်နော်ပါဟုတ်တယ်သူတို့မိန်းမတွေကိုလိုင်းငယ်မှာမိုးစကူတူးခိုင်းတော့